ရဒီဘုံကတော့ဘာမှမမြင်ဘူး။အဲ့လိုကြီးလုပ်ပြီးဆိုတော့ အောင်မနေအောင်ညနေရောက်တော့လေ မင်းကတစ်ဆောင်လုံးမို့ဒရိုင်လုံးလောင်မမေးရမရှိဘူး ဒီမှာမရှိဘူးလား မသိဘူး ကြီးပါဘူး ။ခမ်းမွေးတိုင်း မိ ပိတ် သားကတော့သူမီးပေါ်မလွတ်ကတူလောင်းသွား ။ခမ်းမွေးတိုင်းပိတ်ပါ နင်တို့မီးပုံကင်တော့မီးပုံကင်တော့ ဘူးမှာပါလာခဲ့ မီးပုံကင် ။ တော့ လာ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 ခမ်းမွေးတိုင်းပိတ်ပြီးတော့ကြည့်ပြီးတော့ဟဲ့ဝဲဆို။ဒီကဲဝဲဆို မီးပုံကင်တော့ ။ပိတ်ပြီးတော့မြင် သူမီးဖို့လာတယ်မင်းက တော့မိတ်ကင်ပြီးတော့ ထိတ်လက်ကင်တာထိတ်ကကင်တာလေ ထိုက်ကနေအဲ့လိုကင်လာပြီးတော့ ။အဲ့နောက်လာ ဟုတ်ကဲ့ ။မြက်ပြေးဝါပြီးတော့ဒါကလည်း ဟုတ်တယ်ကိုယ်တမ်းပြီးပြောလေးနေ လေးလေမတက်တော့ဘူး ဒါကလည်း ဒီမင်းတို့ဘလို့လို့ကြ မီးပုံအပေါ်မတောင်းနဲ့ငါလည်းခံမှန်းလိုက်ပါလေမီးပုံဝဲနေအောက်ကမီးစာဝဲနေ ကိုချင်းကမိဘဆိုမှမိဘအပေါ်မတက်ဘူးနဲ့ မမီးပုံနဲ့ငါနဲ့ပါသွားတာရမယ်ငါလည်းတော်တော်ရင်နေစီဣနေပြီ ပြုတ်ကြရင်းနေလေးတကုံထည့်တာနည်းနည်းလေးပဲလောက်ရတာ ဟိုမင်းတဲနေတယ် ရပါတယ်ဟာဘာဖြစ်တချမ်းထဲလိုက်မဖြတ်ဘူး တိတိလေးပဲလေ နည်းနည်းညာမီးစာနည်းနည်းကြည်ပါတိတိလေး ဒီမှာတော့ည